ကြားတောင်ကိုကြော်၍မိပင်လေကိုဖြတ်မိမြတန်းတေအပိုင်းတေဆာရဲသူဤတင်ပြချက်လူသည်တိုက်ပွဲကြီးသုံးခုကိုဖြတ်တန်းရမည်ဟုနိုင်ငံရေးအပိဓမ္မာပညာရှင်တဦးကဆိုဘူး၏၎င်းတို့မှာကုံထုတ်လို့ရေးတိုက်ပွဲသိပ္ပံပညာစမ်းသပ်မှုတိုက်ပွဲနှင့်လူဒန်စာတိုက်ပွဲများဖြစ်သည်ဟု၍၎င်းကဖွင့်ဆို၏ထို့စကားကိုပြောခဲ့သည်အပိဓမ္မာပညာရှင်သည်လူပေါ်စားခေကစာ၍ယနေ့အထိဖြစ်သောလူဤသမိုင်းဖြစ်စဉ်ကြီးတစ်ရလုံးကိုလေးလာသုံးသပ်ပြီးနောက်မှထိုအပိဓမ္မာကိုပေါင်းချုပ်၍တင်ပြခဲ့ခြင်းဖြစ်၏ကျွန်တော်တို့သည်ကျောင်းတုံးကသမိုင်းစာအုပ်များကိုတင်ကြရ၏ယခုတိုင်လည်းသမိုင်းစာအုပ်များကိုဖတ်လျက်ရှိကြ၏နောင်တွင်လည်းဖတ်နေကြအောင်မည်ဖြစ်၏မနေ့ကအဖြစ်ပြက်များသည်သမိုင်းနှင့်ရောက်သွားကြ၏မနေ့ပြန်ကြလျင်ယနေ့အဖြစ်ပြက်များသည်လည်းသမိုင်းဖြစ်သွားကြလိမ့်မည်အချိန်ဟူသောပြည့်ညတ်ချက်မကုံဆုံးသေး၍ကျွန်တော်တို့သည်သမိုင်းကိုဖျက်တမ်းနေကြရအောင်မည်ဖြစ်၏သမိုင်းစာအုပ်များကိုဖတ်ရသည့်အခါ၌ကဘာဦးလူသား၏အကြောင်းကိုကျွန်တော်တို့သိကြရ၏ကဘာဦးလူသားသည်မိမိအသက်ရှင်နေထိုင်ရေးအတွက်အစားအစာကိုထုတ်လို့ရ၏ရှာဖွေရ၏ပထမတွင်တည်တည်တူအူများကိုစားကြရ၏ตาไส้ง้าไส้ကိုစားခဲ့ကြရ၏အမဲလက်ခဲ့ကြရ၏ပို၍ရင်ကျေးလာသောအခါ၌အသားငါးတို့ကိုချက်ပြုတ်စားတောက်လာခဲ့ကြ၏အဝိအစင်အလုံးကတလေးဆန်တို့အရေတို့ကိုထုတ်လုပ်လာခဲ့ကြသည်ထို့တက်ပို၍ရင်ကျေးလာသောအခါအုတ်ခွက်တို့ကိုလှုပ်တက်လာခဲ့၏ပစ္စည်းကရိယာများကိုထုတ်လုပ်တက်လာခဲ့ကြ၏အသီးနှံများကိုစိုက်ပျိုးတက်လာခဲ့ကြ၏အဝိအထွေများကိုလည်းရက်လှုပ်တက်လာခဲ့ကြ၏အစာအုပ်တို့ကိုစောင့်လုပ်တက်လာခဲ့ကြ၏ကြောက်လနဲ့ကြေးပစိရက်ကန်းစင်စသည်တို့ကိုတီထွင်လာခဲ့ကြ၏ဖဲဖဲအတက်ဖိတုခာအတက်ရက်ကန်းအတက်စိုက်ပျိုးမှုအတက်ချက်ပျိုးမှုအတက်စသည်အတက်ပညာများသည်ပေါ်ပေါက်လာခဲ့ကြရ၏ဤသို့ဖြင့်လူသည်မိမိ၏စားရည်နေဝေရည်အတွက်အမြဲတမ်းထုတ်လုပ်လာခဲ့ကြ၏တိုးတက်အောင်ကြိုးစားလာခဲ့ကြ၏စံသစ်အောင်တီထွင်လာခဲ့ကြ၏လူဤထုတ်ကုန်ထုတ်လုပ်မှုအတက်သည်တမိုင်းကဲ့သို့အိုမင်းဤတမိုင်းကဲ့သို့ပင်တက်တန်းရှိကြ၏ယနေ့တိုင်ကျွန်တော်တို့သည်ကုန်ထုတ်လုပ်ရေးကိုလုပ်နေကြဆဲဖြစ်၏။နောက်လူတမိုင်းရှိနေသည်လည်းဆက်ရည်ဆက်ရွယ်ကုန်ထုတ်နေဦးမည်ဖြစ်၏။လူသည်ကုန်ထုတ်လုပ်ခြင်းမရှိဘဲအသက်မရှင်နိုင်။လူမျိုးနွယ်ကြီးတစ်ခုလုံးသည်ကုန်ထုတ်လုပ်ရေးမရှိဘဲမတည်မြင်နိုင်။တို့ရာတွင်လူသည်ကုန်ထုတ်လုပ်ရေးအတတ်ပညာကိုလွယ်လွယ်နှင့်ရှားခဲ့သည်မဟုတ်။ပင်မရှိကြခက်ခဲသောတိုက်ပွဲများကိုဖြတ်တန်းပြီးမှရခဲ့ခြင်းဖြစ်၏အသားငါးကိုရရန်အလို့ငါတားရက်တိတ်ဆန်များနှင့်ရှင်ပြိုင်တပ်ပုတ်ခဲ့ရ၏ကောက်ပဲသီးနှံတို့ကိုရရန်အလို့ငါအဖြတ်ပုံမများနှင့်ရင်ဆိုင်တိုက်ခဲ့ခဲ့ရ၏ရေလီမီစသည်ခက်ထန်ကြမ်းတုပ်သောတဘာဝ၏အဖြတ်စွာအားစုကိုလည်းကျော်လွှားခဲ့ရ၏ဤနည်းဖြင့်သာကျွန်ုပ်တို့သည်ကုန်ထုတ်လို့ရအတတ်ပညာများကိုရရှိလာခြင်းဖြစ်၏အစာစာရင်ကြားစာဖြစ်ခဲ့ရသူပေါင်းမိများရှိမိနီကုံထုတ်လို့ရင်ကြာရှုံးခဲ့ရသူပေါင်းမိများရှိမိနီရင်ကျေးလာသည့်လူသည်ကုံထုတ်လို့ရတိုက်ပွဲမှတစဉ်အတတ်ပညာများကိုတိုးတက်အောင်ကြံဆောင်ရ၏စက်သစ်အောင်တည်ထွင်ရ၏ကျေးပစိန်ဤနေရာတွင်မြေတူးဆက်ရောက်လာ၏ဓားလန်တို့ဤနေရာတွင်ရမ်းမုံရောက်လာ၏တော်မီဤနေရာတွင်လျှက်စစ်တအားရောက်လာ၏မြေတူးဆက်ဤဆန်ရဲနေရာတည်ဆောက်မှုရန်မုံဤပောက်ကွဲအားကိုတွတ်ချက်မှုလျှက်စစ်တအားဤတွန်းကန်မှုအားနှင့်စွန့်ငင်အားကိုတွေ့ရှိမှုတို့သည်သိပ္ပံပညာရှင်တို့ဤအလုပ်ဖြစ်၏ထို့ဖြင့်လူအမျိုးနွယ်သည်သိပ္ပံပညာရည်များကိုပိုင်ဆိုင်လာခဲ့ခြင်းဖြစ်၏ထို့ရာတွင်လူသည်သိပ္ပံပညာရည်များကိုရှာဖွေတွေ့ရှိလာရ၌လွယ်လွယ်ဖြင့်ရခဲ့သည်မဟုတ်ပင်မခက်ခဲရှိကြသောတိုက်ပွဲများကိုဖျက်တမ်း၍ရခဲ့ခြင်းဖြစ်၏တခွဲကံစမ်းသပ်ရင်တခဲကန်းတဲ့တွင်တည်ဆုံးသူပေါင်းမိများရှိမည်နီအနုမြူကိုရှာခွေရင်အနုမြူတက်ကြောင့်တည်ဆုံးသွားခဲ့သူပေါင်းမိများရှိမည်နီသိပ္ပံပညာကိုစမ်းသပ်ရင်ကြာရှုံးသွားခဲ့သူပေါင်းမိများရှိမည်နီလူသည်ကုံထုတ်လို့ရင်းနေသိပ္ပံပညာများကိုပိုင်ဆိုင်လာပြီးသည့်နောက်ထိုအတတ်ပညာများကိုမြေသူအတွက်အသုံးပြုမည်နီဟုအငင်းပွားလာခဲ့ကြ၏မြေသူအတွက်ကုံထုတ်လို့မည်နီဟုငင်းခုန်ခဲ့ရ၏သိပ္ပံပညာကိုမြေသူအတွက်အသုံးချမည်နည်းဟုအငင်းပွားခဲ့ကြ၏ကုံထုတ်ကရိယာများကိုမြေသူတွေကပိုင်မည်နည်းဟုခန့်ရန်ဖြစ်ခဲ့ကြ၏တချို့ကလူတစုကလဝကြီးအုပ်လို၏လူတစုအတွက်အသုံးချလို၏သ
တချို့ကထိုးပစ္စည်းကိုအများပိုင်ဆိုင်အောင်လုပ်ခါအများကြီးအကျိုးအတွက်အသုံးချလို့ဤထို့ဖြင့်တမိုင်းဥပုံမြောက်ခေမြေကျုံခေမြေရှင်ပရိသေခေအရင်းရှင်ခေဆိုရှယ်လစ်ခေစသည့်ယနေ့အထိပေါ်ပေါက်ခဲ့သောခေတ်ကြီးငါးခေတ်တွင်ကုံထိုးလုပ်ကရိယာများပိုင်ဆိုင်ရေးနှင့်ပတ်သက်၍အငင်းပွားခဲ့ကြ၏ခရယံဖြစ်ခဲ့ကြ၏စစ်တိုက်ခဲ့ကြ၏ရောမကျေးကျုံခေကကုံလုံးကရိယာများကိုကျွန်ပိုင်ရှင်တို့ကပိုင်ဆိုင်ခဲ့ကြ၏ထို့ကြောင့်ကျွန်တို့ကလူယူခဲ့ကြ၏အရင်ရှင်ခေတ်တွင်ကုံလုံးကရိယာများကိုအရင်ရှင်များကပိုင်၏ထို့ကြောင့်အလုသမားတို့ကလူယူခဲ့ကြ၏ဤသို့ကြည့်လျင်လူဒန်းစားတိုက်ပွဲသည်တမိုင်းနှင့်အမျှအိုမေးဤတမိုင်းဤအမျှတက်တန်းရှိကြ၏တမိုင်းနှင့်အမျှချေကြသောလူဒန်းစားတိုက်ပွဲများတစ်လျှောက်၌ကြာရှုံးခဲ့သူပေါင်းမြင်းများရှိမည်နှင့်အမည်မသိကဘာဦးလူသားတဦးစွန်လောအနစ်နာခံခဲ့သဖြင့်ကျွန်တော်တို့သည်မိဤအတုံးဝင်ပုံကိုသိလာခဲ့ကြ၏သူကြောင့်ကျွန်တော်တို့သည်အရေးကြီးသောကုံထိုးလို၏အတတ်ပညာကိုရရှိခဲ့ကြ၏ကိုပါနီကတ်စွန်လောအနစ်နာခံတဲ့သဖြင့်ကျွန်တော်တို့စစ်ကြဝဠာကြီးနှင့်ပတ်သက်သောအဖြစ်မှန်ကိုရခဲ့သည်သူကြောင့်ကျွန်တော်တို့သည်အရေးကြီးသောသိပ္ပံပညာတွေ့ရှိမှုတရက်ကိုရခဲ့ကြ၏ဧဝံဆိုသောရုရှားအလုသမာလူဒန်းစာဤစွန်လွတ်အနစ်နာခံမှုကြောင့်ကျွန်တော်တို့ဤကဘာသည်ဆိုရှယ်လစ်တရက်ထဲသို့ချင်းနေဝင်ရောက်လာခဲ့၏လူများစုကြီးကောင်းစားရေးအတွက်အ ਨੇ စုသည်စွန်လွတ်ရမည်ဖြစ်၏အနစ်နာခံရမည်ဖြစ်၏ထို့ကြောင့်အာဇာနည်ဆိုသောစကားသည်ပေါ်ပေါက်လာရခြင်းဖြစ်၏ကျွန်တော်သည်လူအမျိုးနွယ်ကြီးတည်တတ်၏လူအနွယ်ကြီးတိုးတက်ရေးတို့အတွက်ကုံထိုးလို့ရေးတိုက်ပွဲတိတ်ပံပညာစံတက်မှုတိုက်ပွဲလူဒန်းစားတိုက်ပွဲများတွင်စွန်လွန်အနစ်နာခံသွားကြသောအာသာနီများကိုဂုံပြုလို့၍ဤဝိထုကိုရေးခြင်းဖြစ်ပါ၏အင်းစိန်ဘဝတက္ကသိုလ်မှကျွန်တော်ပြန်ထွက်လာသည့်အခါ၌ကျွန်တော်ရင်ထဲတွင်ရေးစရာပါလာ၏ဝိထုတွင်ပါလာ၏တို့ရာတွင်ရှုမဝတွင်ပါသောဝိထုမှလည်း၍အသည့်တပုံးများမရေးဖြစ်ခဲ့သောအဟောင်းများကိုသာပြန်ထုတ်ခဲ့၏အသည့်မရေးတော့ဘူးလားအဟောင်းတွေကြီးပေးနေတော်မှာလားဟုမိတ်ဆွေတွေကစာဖတ်ပရိသတ်များကကျွန်တော်ကိုမေးကြ၏စူကြ၏ကြိမ်မောင်းကြ၏တို့ရတွင်ကျွန်တော်မရေးဖြစ်ခဲ့ယခုမှရေးဖြစ်ခြင်းဖြစ်၏ကျွန်တော်ဝတ္ထုသည်လူတစ်ယောက်ဤဇလန်းတပုံးများသာဖြစ်၏တယောက်ကအလုတ်သမားတယောက်ကလမ်းတရေအကြောင်းသာတယောက်ကကဗျာဆရာတယောက်ကမှောင်ခိုးဆက်လီပိုင်ရှင်ဖြစ်၏အလုတ်သမားနှင့်လမ်းတရေအကြောင်းသာသည်တတူရွယ်တူလူငယ်များဖြစ်ကြ၏တို့ရတဲ့ဘဝချင်းကြွားကြ၏အချိန်နေချင်းကြွားကြ၏ကြီးပြင်းပုံချင်းလည်းကြွားကြ၏ဤဒီမှာသူတို့နှစ်ယောက်ဤပရိပက္ခဖြစ်၏ဤလူငယ်နှစ်ယောက်သည်အချက်တဲတွေ့ကြ၏စားစရာနေစရာမရှိသည့်အခြေသို့ရောက်ကြ၏လမ်းတရေအကြောင်းသာသည်ဘာကိုမှမလုပ်တတ်မိမိဤဘဝတည်မြဲရေးအတွက်အစာကိုများမရှာတတ်အန္တရာယ်ကိုလည်းမကာကွယ်တတ်အလုသမားလူငယ်ကမူသူဘဝတည်မြဲရေးအတွက်သူတိုက်ပွဲဝင်တတ်၏အနေရကိုကာကွယ်တတ်၏သူတစ်ပါးအချို့ကိုဆောင်ရွက်တတ်၏ထို့အခါ၌လူငယ်စိတ်ရှိသောလမ်းတရေကြောင့်သည်အလုသမားလူငယ်ကိုအားကြ၏သူ့လိုစွန့်စားခြင်း၏သူ့ရင်ထဲတွင်ရှိသောလူငယ်ဤတတိလူငယ်ဤအာမန်လူငယ်ဤစိတ်ဓာတ်တို့သည်ပြန်၍ပေါ်လာ၏လမ်းတရေလူငယ်ကိုတုံတင်ဆုံးမပေးသောဆရာသည်အလုသမားလူငယ်သာဖြစ်၏အလုသမားလူငယ်သည်လမ်းတရေလူငယ်ကိုလမ်းမှန်သို့ရောက်အောင်ခေါ်၏တွေ့ဝေရင်ရင်သောပညာတတ်ကဗျာဆရာကိုကြည်လင်ပြသသည့်အမြင်ရှိအောင်တွင်တည်၏ဓာတလက်ဖြင့်အနိုင်ကျင့်နေသောမောင်ခိုဆက်လီပိုင်ရှင်ကိုအနိုင်တိုက်ခဲ့၏အလုသမားလူငယ်သည်လမ်းတရေလူငယ်နှင့်ကဗျာဆရာတို့၏ခေါင်းဆောင်ဖြစ်၏သူသည်ကုံထိုးလူရေးတိုက်ပွဲကိုလည်းခေါင်းဆောင်တိုက်ခဲ့၏သိပ္ပံပညာစမ်းသပ်မှုတိုက်ပွဲကိုလည်းခေါင်းဆောင်ခဲ့၏လူဒန်းစားတိုက်ပွဲကိုလည်းခေါင်းဆောင်ခဲ့၏သူသည်သူရဲကောင်းဖြစ်၏ထိုအလုသမားလူဒန်းစားလူငယ်ဤခေါင်းဆောင်မှုမရှိခဲ့လျင်ကဗျာဆရာသည်၎င်းလမ်းတရေလူငယ်ဤ၎င်းဘဝဤဖိနှိပ်မှုကိုတွန်းလှန်နိုင်ခဲ့မည်မဟုတ်မိမိတို့ဘဝတည်မြဲအောင်ဆွမ်းဆောင်နိုင်မည်မဟုတ်ဓာတ်ကံ၍ချိန်ချောက်နေသည့်မောင်ကိုဆက်လီပိုင်ရှင်ကိုတိုက်ခိုက်နိုင်မည်မဟုတ်ထို့ကြောင့်အလုသမားလူငယ်သည်အာဇာနည်ဖြစ်၏ဤသဘောကိုဥတည်၍ဤဝိထုကိုကျွန်တော်ရေးခြင်းဖြစ်၏ဤဥတည်ချက်ပေါ်လွင်လျင်ကျွန်တော်ရေးရချုံနဲ့ပြီဟုယူဆ၏အစကဤဝိထု၏နာမည်ကိုမာယာပုံဟုကျွန်တော်နာမည်ပေးခဲ့၏ထိုနာမည်ဖြင့်ကြေညာခဲ့၏တို့ရတွင်ထိုနာမည်ကိုကျွန်တော်ပြင်လိုက်၏
ထိုဝတ္ထုထဲမှာအလုတ်သမားလူငယ်ကထိုနာမည်ကိုမကြိုက်ဟုတောင်းဆို၏ညာပေါင်းများစွာကျွန်တော်အိမ်မက်ထဲပေါ်လာကထိုနာမည်ကိုကန့်ကွက်၏ထိုအခါကျွန်တော်သည်နာမည်တစ်များကိုညာပေါင်းများစွာစဉ်းစား၏နာမည်တစ်တစ်ခုပေး၏ကျွန်တော်ကနာမည်တစ်တစ်ခုပေးတိုင်းထိုအလုတ်သမားလူငယ်သည်ကျွန်တော်အိမ်မက်ထဲတွင်ပေါ်လာကမကြာခဏကန့်ကွက်တတ်၏တို့ဖြင့်ကျွန်တော်သည်ညာပေါင်းများစွာကိုကုန်လွန်ခဲ့ရ၏အလုတ်သမားလူငယ်ကျင်းနေသည့်ဝိတုနာမည်ကိုရှာမတွေ့ဤအတော်တွင်ကျွန်တော်သည်တရုတ်ပြည်မှလူငယ်တယောက်ရည်သည့်ဝိတုတို့တစ်ပုဒ်ကိုဖတ်လိုက်ရ၏ထိုလူငယ်သည်စာရေးဆရာမဟုတ်အလုတ်သမားတယောက်မျှသာဖြစ်၏သူသည်ရေနံတွင်တစ်ခုတွင်အလုတ်လုပ်၏တနေ့ရေနံတွင်မှတန်းငွေများပေါက်ကွဲကမီးလောက်၏ရေနံတွင်မှမီးသည်ရေနံမြေတစ်ခုလုံးကိုကူးဆက်မီကဲ့သို့ဖြစ်၏မီးတော့မီးရှံများသည်ပင်လယ်ဓားများအကျယ်၏တခြားသူများနှင့်အတူသူသည်ပင်လယ်ဓားများကျယ်ပြန့်သည့်မီးလောင်ပင်ကြီးကိုဖျက်ခါရေနံမြေတစ်ခုလုံးကိုမီးပေမှကဲတင်နိုင်ခဲ့၏သူတစ်ခုလုံးမီးလောင်ဒဏ်ရာတွေပြည့်ကခြေလေးလက်တွေဖျက်ပြရ၏မျက်စိကွယ်သွား၏သူကိုစံပြသူရဲ့ကောင်အဖြစ်ပြည်သူကသတ်မှတ်ကြ၏ထို့အဖြစ်ပြက်ကိုသူကိုယ်တိုင်မှတ်တမ်းသက်ပွဲပြန်ရေးထား၏သူ့မှတ်တမ်းထဲမှာတင်းရော်သွားတာကိုအိမ်ပြန်တယ်လို့သဘောထားရမယ်ဓာတ်တွေတောင်းလောင်းမြင့်ပြီးမီးတွေပင်လယ်လောက်ကျယ်ပြန့်သည့်တိုင်ငါဖျက်ကျော်ရမယ်ဟုပါ၏ကျွန်တော်သည်သူ့စကားလုံးများကိုသဘောကျကဤဝိထုခေါင်းစဉ်အဖြစ်ရွေးလိုက်၏ညအိမ်မက်ထဲတွင်ကျွန်တော်ဝိထုတွေကအလုတ်သမားလူငယ်နှင့်ပြန်တွေ့ကြသည့်အခါ၌ကျွန်တော်ရွေးထားသည့်နာမည်ကိုပြောပြ၏အလုတ်သမားလူငယ်သည်ဤတစ်ချိန်တွင်မူကျွန်တော်ရွေးထားသည့်နာမည်ကိုကျေနပ်သွားဟန်တူ၏တန်ကွက်ပြောဆိုခြင်းမရှိတော့1335ခုတရင်ကျွလာစံတရက်1983ခုစက်တင်ဘာလ29ရက်မြတန်းတင်မိမြကြအောင်တရင်မိမျောနေသည်မသိသူတကိုယ်လုံးနာကျင်လျက်ရှိသည်ရှင်ထဲတွင်တက်လက်လက်ခံစားရသည်ခေါင်းကတရရိပ်မူသည်ခြေလက်တို့ကိုမတည်ကျင်တော့တဲလဲမတည်နိုင်တော့ရင်းညွန့်ထဲမှာမိစကြီးထူထားသလိုပူနေသည်ဗစက်မှာဆေးထန်းနေသည်သူဒီတွေးကိုမြှောက်ချမရသူပါစက်ထဲတွင်တွေးပင်မရှိတော့ခန်းချောက်နေလေပြီသူဒီခေါင်းကိုထောင်ကြည့်ဤခေါင်းထောင်၍မရခေါင်းထွန်းအောင်လိုက်သည်နှင့်တပြိုင်နက်အယုတ်ကျိုးပြတ်ချသလိုမြေကြီးပေါ်ပြန်ကျသွားသည်စိတ်မကျေနပ်သဖြင့်လက်တွေကိုလှုပ်ကြည့်သည်လက်ကလည်းကောင်းကောင်းလှုပ်၍မရလှုပ်လိုက်သည်နှင့်သူ့လက်တံသည်ငှက်ပြောခွန်ဖက်ကြီးကွာကျသလိုအောက်သို့ပြန်ကျသွားသည်ခြေထောက်တွေကတော့ခြေထောက်တွေကိုလှုပ်ကြည့်တော့လဲမရ။နာကျင်ကြိုက်ခဲနေသည်။ခါးတွေကြောတွေကလည်းအောင်နေသည်။တကူလုံးဆက်ပြင်းပြင်းဖြစ်နေသည်။ပုံးပဲ့ထားသည့်ဒဏ်ရာတွေတကူလုံးပြည့်နေသည်။ခြေဖမိုးခြေသလုံးဒူးတင်မာရှင်ဘတ်လက်မောင်းတရောင်စိပခုံးဦးကောင်းသူသည်အင်ကနေကြီးကမျက်စိကိုဖွင့်ကြည့်သည်။လင်းထိန်သောအလင်းရောင်သည်စူကနေဝင်လာသည်။မျက်လုံးကိုကြကြဖွင့်ကြည့်၍မရ။သူမျက်ကြုံများကတင်းနေသည်ဆူးရှလုံသောအလင်းရောင်ကြောင့်သူမျက်လုံးသည်အလိုလိုပြန်မိတ်သွားကြသည်သူခန္ဓာကိုယ်ထဲတွင်ခွန်အားဆို၍ဒစံပြမရှိတော့သူထင်သည်သူနားထဲတွင်ဆူညံသောအတံများကိုကြားရသလိုလိုလည်းထင်သည်တို့ရာတွင်မြည်သည့်အတံများဆိုသည်ကိုမသိဆက်ခုတ်တံလောအထောင်တောင်းသောကြည်စံတွေပေါက်ကွဲနေသလောမြည်သည့်အတံမှန်သူခွဲကြရင်မရသူနားထဲကလေတဟူဟူထွက်နေသည်မွေအကောင်ပေါင်းများစွာတော့အနည်းတွင်ကဲ၍တုန်နေကြသည်နှင့်နားထဲတွင်တရှိရှိမြည်နေသည်မြည်သည့်နေရာကိုရောက်နေသည်သူသည်အတက်နိုင်ဆုံးကြိုးစား၍ဥနောက်ကိုအလုံးလုံးခိုင်း၏တို့ရာတွင်သူ၏ဥနောက်သည်ပုံမှန်အလုံးမလုံးတော့ကျမ်းမတန်ဆွမ်းသူတို့၏ဥနောက်သည်တခုခုပေါ်တွင်ကြားရောက်နေသောအာယုံကိုတခြားအရာဝတ္ထုတစ်ခုစီတို့ရောက်အောင်ဓာတ်ခနဲပို့ဆောင်ပေးနိုင်စွမ်းရှိ၏ရှိဝေသောအတိတ်တွင်ကြက်စားလျက်ရှိရာမှမျက်မှောက်ပစ္စုပန်ဘဝသို့ပြောင်းသွားအောင်အာယုံကိုစိတ်ခိုင်းနိုင်သောအစံတတိရှိ၏ပစ္စုပန်ဘဝမှာအတိတ်စီတို့လည်းချက်ချင်းပြန်ပြောင်းတွေးတောနိုင်စွမ်းလည်းမရှိမျက်မှောက်ကိုတွေးတောနိုင်စွမ်းလည်းမရှိနေရာဌာနကိုလည်းသိနိုင်စွမ်းမရှိတခုတော့ရှိသည်သူတစ်ခုလုံးနာကျင်နေမှန်းကိုတော့သူသိသည်ကြိုက်ခဲနေမှန်းကိုတော့သိသည်အလိုအမင်းမောပန်းနွားဟိတ်နေမှန်းကိုတော့သိသည်ထိုတန်သူ့ဘာမှပို၍မသိစဉ်းစား၍မရဒီနေရာ၌သူမိမြကြကြမိမျောနေခဲ့မည်နီသူမိမျောလဲကြနေစဉ်အတွင်မ၌
ဆကြဝဠာဤနာယီကြီးဟုဆိုကြသောနေမင်းသည်ဖဏ္ဍချင်းချွဲ၍ဖဏ္ဍချင်းဝင်ပြီးနီးဤဒီကိုတူမသည်တူမညာ၌နေရာအမှတ်သာပြောင်းနေသည်ကဘာမြကြီး၏မိတိအစိပ်ပိုင်းတွင်သူရောက်နေသည်မြောက်ဖက်ချမ်းလောတောင်ဖက်ချမ်းလောအရှေ့ဖက်ချမ်းလောအနောက်ဖက်ချမ်းလောတူမသည်သူအတိနာအချိန်လမ်းကြောင်းပြောင်းနေသည်မိတိနှစ်နီးမိတိလနီးမိတိရနီးမိတိနာယီမိတိမီနီး မိတိစကန်နီတုံမတိသူတို့ကလောနာကျင်ကိုက်ခဲနေခြင်းကိုတော့သူတည်သည်ထို့ကြောင့်သူသည်မူးဝေလျက်ရှိနေရာမှာနာကျင်ကိုက်ခဲသောဝေဒနာစီတို့သူ့အာယုံကိုကြိုးစား၍ပို့ဆောင်ပေးသည်ဘာကုမစဉ်းစား၍မရတော့သည့်အတူတူခံစားနေရသောဝေဒနာစီတို့အာယုံကိုပို့ဆောင်ပေးခြင်းကအနည်းဆုံးစိတ်သက်သာမှုကိုရှာကောင်းရှာလိမ့်မည်ဟုသူထင်သည်ဝိပဿနာကျင့်စဉ်နည်းများ၌ထိလျင်ထိတည်ဟုသည် တိလျင်တိတိဟုမှအင်းဤဖြင့်ဉာဏ်စင်စဲပါးကိုလိုက်ကြသည်ဟုသူကြားဖို့ဖတ်ဖို့၏အတ္တရှင်လျင်ရှုမိဟုအတ္တရှုလျင်ရှုမိဟုမှထွက်တတ်လေးကိုထုတ်လျင်ထုတ်မိဟုသည်စသည်ဖြင့်ဝေဒနာကိုဝိပဿနာထင်ကြသည်တမထတရားပွားများကြသည်ဒုဖြင့်သူဘဝဉဏ်ဘဝနမဉဏ်ဉဏ်ဩတ္တမယဉဏ်စသည်တို့ကိုရှားကြသည်ဟုသူကြားဖို့သည် ဝိပဿနာအလုပ်သည်ဖြစ်ပျက်သဘောကိုတတိဖြင့်ချဲ၍တက်တက်ရှုရသောအလုပ်ဖြစ်သည်အင်းဤဖြင့်မိမိ၏အတ္တကိုပယ်ခွာရန်ကြိုးစားရသည်ဟုသူဖတ်ဘူးသည်ကိုနန္ဒာသည်ဗုဒ္ဓဘာသာမိဘများမှပေါက်ဖွဲလာသည်မှန်တော်လဲဗုဒ္ဓဘာသာမဟုတ်သူထက်တူနာ၍မရအောင်ဉာဏ်ကြီးသောဂေါတမဗုဒ္ဓယေရှုခရစ်မဟာမတ်စသည့်ဖျားအဆူဆူတို့ကိုသူမှန်သောရိုကြိုးရသည်မှန်တော်လဲ ၎င်းတို့၏အစုံအမနာတဲ့သူမဟုတ်မိတိဘာသာတရားကိုမှသူမကိုးကွယ်တို့ရတွင်အရေးကြုံလာတော့ဗုဒ္ဓ၏အစုံမှသည်သူ့အုံနောက်ထဲသို့အလိုလိုဝင်ရောက်လာ၏ဝိပဿနာတရားကိုအားထုတ်လို့သောစေတနာကြောင့်မဟုတ်သူကိုယ်မှနာကျင်ကိုက်ခဲနေသောဝေဒနာကိုမေ့ဖြောက်ရန်နှလုံးသွင်းကြည့်ခြင်းသာဖြစ်သည်ကိုနန္ဒာသည်ဗုဒ္ဓ၏ဝိပဿနာကျင့်စဉ်ကညွန်ပြသည့်အတိုင်း ပစ္စုပန်ကိုတက်တက်ရှုသည်တဆစ်စစ်ကိုက်ခဲလျက်ရှိသောခေါင်းကဝေဒနာကိုတတိပြုသည်အီတွင်တကုလုံးဆက်ပြင်းပြင်းဖြစ်နေသောဝေဒနာကိုခံစားမိသည်ဖြင့်ထိုဝေဒနာကိုအာယုံပြုပြန်သည်ထိုသို့အာယုံပြုစေခါနှင့်ခြေထောက်မှဝေဒနာများကသူ့ကိုလာ၍တိုက်ခိုက်ကြပြန်သည်ထိုအခါကိုနန္ဒာသည်ထိုဝေဒနာများစီသို့အာယုံပြောင်းသွားပြန်သည်တို့ရတွင်ကြကြအာယုံပြောင်း၍မရသူ၏ဦးနှောက်သည်ကောင်းစွာအလုံးမလုံးနိုင်သော ကောင်းကမူးဝေလာသည်မိထားသောမျက်လုံးများထဲတွင်အစိမ့်အနီးအပြာအဝါအယောင်တွင်ယုံရင်ဆန်ခန့်ဖြစ်နေကြသည်ကိုနန္ဒာသည်နောက်တစ်ချိန်မြင်မြော်သွားသည်သူ၏ခေါင်းသည်ဘေးသို့ဆောင်းကျသွားသည်ဤသို့ဖြင့်ကိုနန္ဒာမေ့မြော်သွားသည်မှာမိမြကြသည်မသိနားကိုစွန့်ကြည့်သည်ပထမတော့အတန်တန်ကြားရသည်ထိုအတန်သည်တိတ်ဆိတ်ခြင်း၏အတန်ဖြစ်သည်ဘုံခွဲတဲ့အတန်တစ်ခုကိုရုတ်တရက်ကြားရသည့်အခါ၌ ထိုင်လန်တုံလုံသွားကြစမြဲဖြစ်သည်တို့ရတွင်ဘုံပေါက်ကွဲပင်များကိုဆက်တိုက်ကြားလာရသောအခါ၌ကထိုအတံများသည်ကြောက်စရာမကောင်းသောမြူးကြွယ်အာတက်ခွဲပင်ဖြစ်သည်တိတ်ဆိတ်ခြင်း၏အတံမှာပေါက်ကွဲသည့်နှင့်ဆန့်ကျင်ဘက်ဖြစ်သည်တိတ်ဆိတ်ခြင်းသည်စိတ်ကိုကြည်လင်အေးချမ်းစေသည်ဟုရုတ်တရက်ထင်ရသည်တို့ရတွင်တိတ်ဆိတ်ခြင်း၏အတံကိုဂယုတဆိုင်နားထောင်ကြည့်သောအခါ၌မူကြောက်စရာကောင်းလာသည်အားငယ
အတန်တတလူလောကကြီးဤငိုတန်းရှဲတန်းအန်ကျိတ်တန်းတက်ခေါက်တန်းမြူကြွယ်အတန်းညင်းညူတန်းကုံထုတ်လုတ်တန်းစသည်အတန်ပေါင်းစုံနှင့်ရင်းနှီးကျွမ်းဝင်ခဲ့သည်တို့ရတဲ့တို့လူဖွဲ့စီဤအတန်လုံးဝတိတ်ဆိတ်သွားပြီဆိုလျင်မိတို့ရှိမည်နီအရာညာကင်တူတွင်စောက်တည်သူပုံကုန်များသည်ညင်ကြီးတကောင်တိတ်ဆိတ်ညင်သက်သောတုတ်တန်တစားပြင်တွင်တွား၍ဒူတင်စောက်တင်ကြသည်ဟူ၍ကိုနန္ဒာကြားဘူးသည်စိတ်တက်ကြံခိုင်၏မကြက်ခိုင်၏ကိုစားသက်သောနီလန်တကူဟုကိုနန္ဒာယူဆ၏အာကာသသို့သွားသည့်အာကာသသူရဲကောင်းတို့သည်လည်းအတန်လုံးဝတိတ်ဆိတ်လျက်ရှိသောအလုံးကန်းတဲ့၌ရက်ပေါင်းလပေါင်းများစွာနေထိုင်၍စိတ်တက်ကြံခိုင်မှုရအောင်လေးချစ်ပေးရသည်ဟုကိုနန္ဒာဖတ်ပူ၏ထိုဖတ်စဉ်ရာတုန်းကကိုနန္ဒာဤများလောက်လေးလေးနက်နက်မယုံကြည်ခြင်း
刘亚美亚三代基金的皮雷米湖包包站站打包他给的学库若姑奶奶用进来比现在这些等的苏娘等着教会高的中楼会高的悄悄会高的那个瞬间的阿卡奈包文件的古楼这些年的巴丹面没咋样都这些等啊学家拉里里教室啊高拉里里皮的都亚顿姑奶奶的黑脸皮一边都小美都不好而且一边一边跟路你都来不好黑脸皮呢而且一边一边一边啊每天的态度都皮的黑脸皮呢而且一边的每天的态度皮的哎呀我就呼吁是亚米哎呀我就呼吁是亚米一旦呼吁是亚米都一旦的周年周米这两年这两米都没将来的一旦皮钱皮米一旦龙娃没事做的嘛偏难讲到给啥么好而那时候对生你的钱面边一旦到十几年学库准对生钱一旦过拿套你的么好了姑奶奶的应该呢你来没的都一旦过家来也比拿着卡你没变的一直前来来都你一旦过都变家也的地老树林对么说的都亚准都你一旦的一转达都把文件中一旦呼吁新年前批的都你牛筋没表的一卡把文件的这些面这些脸是的姑奶奶的脑袋你牛筋没表了一旦过的看边边是你的头前中面的一旦呼吁快家没定来的一旦面过家呀的抽一旦面的微微骂了你你骂了呼吁的都快家也没有这卡这卡按你个礼拜的呼听呀的这卡这卡嘞阿威几个户听下的初等的这等的不好阿呀长毛面上的阿等面皮的面积宝都摸的面最佳的楼楼教室开面受约建立的楼没积极面阿个偏建立的楼阿等面皮的这卡这卡嘛面到阿等面不好阿三么别面到阿等面皮的姑奶奶的阿没有面快家面的初等面姑娘长人美女的妹妹的面的你都想你的你初等面的面的一等面拼命的初等面过来过来那么的初都身上的你那一等的没有过家压边的初等嘛母亲的没有撇的这我我迷你的都压准实在迷见不好那一慢慢的迷你见撇的不成嘛阿威金嘛这些些迷拉的家压边的这我我迷的包拉的表多边的那这些些米蛋加压比那王根的米蛋薄拉的一刀片那一时间慢慢薄你的姑奶奶的初等姑娘唱歌都要是亚尼亚一个都变身上的都亚准都刚刚这四次改开你的母为脑子里也是的那这个奥米变蛋多等过来加压的我都听的甚至老家的龙娃带着你的母后都把文件中教室里开骗你的那一段时到一段母亲的那时到一段那段路过了是的的都叫姑奶奶空阿比漂亮的路是的阿扎的路是的都的强杀漂亮的这色色中了的强的片姑姑这张来月闺蜜漂亮都亚人都看到过的桑玉来没呀这个龙长亚瑞叫赵正来的都住家来闺蜜呀对路片谁该正眼来的看那哥哥上面表情这种这哥哥都得的长命来的吗初一样吗都能交变个阿肯皮的没呀来么好年纪来么好阿普阿车阿车车这片变得了是的教授教授那边皮把一初卡家嘛姑奶奶面龙轮接的都刚保准阿母没事都别准阿刚没事在温柔表面里的钢筋很冷冰激过都迷压的而大心不是这呼呼带看你的雷一而坠过都看啥压的都不空的这哭哭呢这送这哭呢提开的而转塞开内中到的母一秒该压力的了姑奶奶烂到的那渐渐不是压几斤呢一看压看的看那家肉得着我的钢都没熬雷边宝都这越越这拉的这着娃一切让面个酥酥穿穿表拍拍姑奶奶的出得着娃个来片高有鼻炎就在记忆都亚准都来的
阿威受拍击的会离了你的归于来没呀马鱼鱼来没下马鱼来把个来的叫上摩托变价多的来边我个得着我的念多的姑奶奶出得着我个没品念差的出得着我一追个马啾啾龙龙文文叫开龙龙龙那得着我的刚个新伯伯在那边的这出个帮我切到伯玩伯伯在那家的姑奶奶的阿姨与刚唱歌玩伴你先把我给带着我名字寄来的姑姑露露来的片玩伴你把我给带着我名字早上跑到零家多家的出卡家嘛姑奶奶不用来你的没有准备查到带着我过来露比来的出带着我的叫开龙里的龙路奥都零家多的刚姑三个月寄来的阿卡奶都趁那早上跑嘛这月月累死了家的下场么个苗抓的问个手搞苗个米亚的早上的开苗个什么别偏见他的呢是的一旦苗嘛下场么个苗拉抓的问个手搞苗一一旦没别的问个手面手个几十回漂亮话别这手呢可有吹拉山干贵白嘞手的无尽无意可别走离的包裹姑奶奶大爷阿妈亚的无尽无个文革所过几十回乎说到嘞姑奶奶阿婆文革所做的几十呀不讲到张扬的这名片不露门眼难道骗你的都阿婆几十到阿闹什么骗你家的姑奶奶的在七月留下你家的文革所名乎几呀吗来讲到谁来呀叫上太多莫记来的莫话到这样路招一流路当一流路但是这个我明白姑奶奶的出招一的人把自己都刚比喻来那间皮的个是库马的地产米的都是因为了招一当一属于爸妈们明白买表的莫刚眼睛个明白的莫刚眼睛的明白的体力也是一而这是爸妈们是姑奶奶的来那里个都是因为都两级的都来家里的你家的叫上一送这个皮的对对恰恰记得某个社会呢提出了一些的一样的没比么好一表姐的本来的某点一些皮匠过姑奶奶的来的都来家呀叫上中呢本来是的找找为的学习成语本来也的干呢找找为那边这些些奥秘的来的面皮月红的面的面嘛本来也来呢叫上面过下看你的皮的都迷的你啊都小你的你怕撇开的你都只要吹哦姑奶奶的在追顾着车没来意心爱拉比心那个不拉比啊下个来个姑奶奶的可以给我们多钱一起给我多要来迷糊都奶奶里面没听给多要见到沾盘撇拉的都妈一大几周电冲昂是苦你一切看别人家一啊车站上不会这边的电车昂阿巴达皮的马东卡西维这卡马马昂给阿车站内阿雷兰东卡电车昂悄悄摸摸昂给的这一对没压的债内钱包昂给的机皮的虽然要的阿卡人电车昂跑来的这边视察员旁边评价位卡给他这来片兰德拉萨飘来的都陪你都没个奶奶娘们在姑奶奶个罗米都妈妈表露都看你都乎乱乱的包插来的阿先公罗学到了米乎天地都亚准这种昂个一面的没人叫着钱嘛接的撒着钱嘛接的撒微微你俩的债给他这两年的钱数目别你有娘娃给他这两年阿先公约你的姑奶奶拿不来的我好让娘姑表个都等眼睛着带你未来出来多来来来你一千票你的电车昂路东的我好让苗姑姑奶奶拿来的脸是的拿不来的脸是的一地过来姑奶奶把妈妈表露的都看你都哭都不着急变的都亚准都如我好让这龙姑家来亚的阿卡奶姑奶奶一年准这肯定撇到的年两准初步培训到的电车昂个都没呢都没毛姑奶奶谁准都能来到阿卡姑奶奶的都阿妈面那个边你都这样你们的呀啊你看的
ဆေဇေတော်တင်ထိုးအားသူတို့ဝဟာရာကိုတုံ၍ကိုနန္ဒာတို့ကိုစကားပြောခြင်းမဟုတ်သူတငယ်ချင်းရှဲမြင့်ကိုလှမ်းပြောလိုက်ခြင်းသာဖြစ်သည်ရှဲမြင့်မှာရန်ကုန်တွင်လူတိများသောဝေလုံကြီးတဦး၏တားဖြစ်သည်တင်ထိုးအောင်နှင့်အရွယ်တူအတန်းတူဖြစ်သည်ထိုစဉ်ကတင်ထိုးအောင်၏ရဲမြင့်သည်ဟာတာချီကဆက်ကိုဖွင့်ကာဆူရီယိုအဆူရောမင်းကလေးတဦး၏တချင်ကိုနားထောင်နေကြသည်ထိုမင်းကလေး၏တချင်များကိုကိုနန္ဒာန
studio the chimiago, Gunana the bomaza, Toya drain, see the di, attend sandy, a sororiga, soba, sule, shedin, toladi, Tojang, takati and drain, Gunanale, Turune, a do, joya not only chidi, Tumadidi, though, a sojo suli, Turuta, meji adi, Shakule, Gunanane, Turunia, studio did and go, not only jadi. Tito Hamidi, Kalalandri, Mimudinidi, the Chema, Nemejo, Minkley Suro Diawi, the Chimpidi, E. Adrain, Tito Ambazaga, Tolado Sagalonja, Kunanam Yenari, Tupu, Shaping Dadi, Higang Yemi, Tisoe Adanga, the New Day Qua, Kunanadi, Tito Ango, Langiladi, Tito Amina Nai, Willy Sambiado, Amuyamashi, Pagari Yudado, Adun Sounidi, Nino Sakaria Lehe. Tetua, a midi, Imia Bioga, now pito, tadae, Dumianadi, nearly a shidi, Gunanadi, a mai a chinigo, a kekala midi, Palequa minusagariga, Gunanagale, miladi, Tetua anga, Dubatu leue shedi, Tona, Gunanago, a tenito a tipi, jidi, Ulega, don't like da, Dama, namle bula, shaming ale, Gunanago, pionu jidi, Sensei, Truniani, Gunanadi, at the Timagualadi, Drunioga, Nasa Winchin, she, Gunanaga, don't say Bawinchin, she did. Toyadre, send him Yalada, Guachadida, Druniodi, Gunanago, Kinojaduhu, Tinijabi, Kiesijandre, Downding, Jayetuhu, Tinijabi. So the mau, Minusagalo, Dibego. Sosura, Minkley Ubiora, Ulia, Sheminga, Pedi, eh? Sosura, Minkley. Gunanadi, Yakongo binga, Pesa Halani, Pinidi, Isakalongo, a meshi, a peshimisha, Duro Bazaga, Yaya Yoyo Trinidima, Duro, a daven in Duro, Manidi, Machayesia, Pamamashi, Toyadri, Gunana Apuro, Isakalondi, Pesama, Triesiam Shido, Sakalon Pidi, Gunana Rukiga, So do Sakalondi, Maymaru e, Mayago, Cotin Pidi. Shaku, Tintuanu Kijaro, Sohudo Haradi, Toto, Dabim Trado, Minkley Hudo, Dame, and Namiada Tradodi, Senila Adrain, Wahara Dalongi and Nadi, Imia, Piantoya the Lohu, Gunana, and Oyadi, Tintuane, Shemidi, Yellow Apuda, Pesat Hana Pianido, Gunana Gojiwe, Shelajai, Papilule Ulea, Gunanaga, the Rigo Muchaga, Pama Pibauga, Pama Pibu. Matilo, Mijidaba. Tetuani, Sheminogo, Mila Yagrega. Gunana, a gay comedy. Duro, a bound in Yama, Miado Api. Ayashi mia e, Dadamimia, Pijadi. Tetuano Api, Ula Midi, a soya, Samulonga, Tana Jita Kudrin, Engineer Jita U Pidi. Mutita Kudrin, a soya tama wedo. Go by, die. A soya tobido. Familiaga. Radio, Gasset, Sati, Kippo, a don't sound, a go shitty. Tetu Aoi, a bound in Yamale, Laga Tangosa, a yashiji mia e, Dadmi miada, Pijadi. Duroma, Sawini, Mabuya. Tetro, Shia Angie. Nylons, Bosha. Tetra, Palmi. Tele, Winidi. Modogapin, Zanta Nidi. Ainui, Gasset, Deregora. Sati, a don't sound mia, a so shitty. A gonzo, Janu nigga. A pimba, name a chiso, a lupina, dinanjamale, ninadi. Doyadre, pinago, duro, gangamatinja. James for Yoshimiago, don't lick up yanjijadi. Yoshinega, James for Minda, Shankonarillo, Pacontojadi. Nigin Tangdong, Duduga, A. Liga Yedaga, Kita DB, Gabli Suroro e, Adamupin, the Chinsujadi. The Katayan, also play you, Shajadi. Giza Tele, Tajadi. Never phone in or Twitter, madudi. Duro, Zanawane,
Konana jangna bwa mune mi lo kwa di. Konana ro dwe manuma li yao shi di. Ape ime mishi do. Ama ji zong ga jen chong hong yi ame. Dodi ni la ga tu te sen ni lao ji di. Tien di. Thang go yang nga se nga se takun ni lao dwe. Shiang kong tak tu tu shao di. Tu ya dwe mama la di. Pin ya a jo mabi. Ubre dan dwe na ka ja bi jang chwa la ya di. Tu do dwe ape song yue. Tien ji se da dwe ame ne a du. Atesang lita sang kwen bi, ay nao da wengo tan sang ya di. Tho zin kunana ma satong sali ni da da shi yong mi, adang ga tatamaren, tindin la ao tindin miya ga matri, tindin miya ao ga tomi ga shidan, mama la di ame ni adu, tenji zi duin atay yao yin, dure ngay rui go binya tin bi ga di. Di ito dui, mimi mama ro, mimi ga tutami ji adwa, se e yang so bi, ko la mi ni ay nao cha ga di. Kolaminga BSC engineer ao yue kaya miyotu miyotu yue lanwun dao loong ni di. Mamala ayna maja mi loong ba ba ni do tenji si ga athen saan di. Mamala ayna ja do akha loong wa piyok doa di. Mamala tuyo ja nao lai do akha. Siangko nui kunana ro taami liyao da janyi khe di. Kocho minga bianya sa gosga ni zang ma chwa yue. Ao dan si ye wen wen loo ya di. Meme di japa ka Shi zung mezu gale go tu kwe pao na yang cha yue duro mong nama go zang cha bi go to mi yi la ga pepe binsin la ga gale pin en zhe go pa te ya di Daka diyan mama la ga diyan miu niyan miu bo di Mwema bo na yin le san si sa di do go bo be da di Meme di tu miya long na long bai ma doa gen tu da di mi rui go a che da cha pi se jin di Wue rui sha ru rui ne pi se jin di Jata oma ji chen de lo tada mi rui go chen di. Do ya dwe mimi sena gang oma bi. Ala ma jindin miya bi ang di ni dwe mimi song di. Mimi song mi nao dwe jindin miya le takato ma siya da u ni leta di. Go dwe mi di nao na ni lao dwe ta ji takato da yin bi ang ga. Duro yo ma siya ma di ang ni leta di. Kati ga go na na. Mimi song no go na na ma tru dwe yao ni di. Mimi song jin di. Kunana ru ta mi ta su po a ji ma zong do chu na cha phi di. Mama le tindin miya go biye ang di a ti go chu mi ga sa yue chao ba ya di. Do ya ruin tu biye ang yue a lo lo do a ka ja ro ta ji ta ka do ruin bi nya da pa. Xion o lo da pa phi na ban lo ni di go chu mi go. Chao ban bo we zo. Xiao cha yu ga xiao cha na da ka kou ba ang lai do di. Go chu mi da bo ga mi do shi di kunana ma di. Tu ya duin kunana ga mu, mama le tindin miya go. Duko gong san di hu tin di, jay yue say na di. Say lu le ya, tindin ta ka kunana adwa, in le long ji, tate sa, tato enji, tate sa lao, do, we bida di. Tu ya duin kunana le makan, ma we. Go le wu di hu, so ga go to mien go be la di. Tu ga ro pitalo wu di, pitalo sa di. Koto mien yi seku ma konana go pweya aang ten zi mi. Konana pweya liye tu le tu o tu ene ati tacha nero mi. Konana di metri go ne che ma aangge dole. Tata bida ati ka pien teipa dutiya ne dwe tau ne satai cha di. Satai cha ne do akha koto mien le tu si ma geng go pya ya di. Tu chitu ka le le chayyan bu za ne bi. Konana di tu ko koto mien go aana di. Tu le ayo yao bi, pinya song bi o ni e ni, a chi ta cha ni thai do mi, to chao tu dra ba ma ngay ka siya ma lo, lo lo le le song pya yan tai do di. To ya ruin tu ro mi ta zu, payo paye pita ya di a pya ko ro ko na na wan ne di. Na ji di, ki ko lo san ni ko lo, so di mu go, tu ma di. To chao ko san za lai dai, tu miya si de dwe, ma ma le, dien de miya miya na go da, kwa kane miya la di. Tu menya di adwa piya di hu, ama le tindi miya gu da adena di. Ko na na adena mi so li le na da di. Turu maru ma re duen, a ji pa so ma tindi miya ru adwa pi di. Ama ji tindi la ru ma, wen gui so yue tu yao cha yi wen gui da si di. Kale rui ka le miya di, tindi miya ru ma na u sa lo wen gui si cha di. Yaku so li en tindi miya ma gole taku ruen gati ka. American do England do ka le bian la bi. Tu yau cha ka le a she go mi da du phit di. Khit dai twin ana ya du ne tet aw paw da di. Ho kwe go ho tet ni lo. Di kwe go di tet ni lo.
ตัวอย่างจากก้าอวาราเบิดดีปาลิมันเขก้าตัวอย่างจากดีแต่ก็ตัวอสังตัวสังเนื้ออสังมุลดีเจ้าเนื้อเสียเลวดีตัวอย่างเนื้อเจ้าเสียแล้วก็สุดีมาตัวจ้าเอลก้าและพยายามตัดตามยาดาพี่ดีตัวที่ก้าเลวมาอาณาญาตุมยานิบังก้าเจ้าสังมีชีทำเป็นสายอยู่มีตัวเช่นอาตาเห็นเหี้ยว่าสาดีรู้ก็การช่วยเต็มเพียดีเท่านั้นตัวเนี่ยจันจูเอเยเช่นจูมี มันยังไม่ได้ดีดอกอยากรู้จริงๆทุกคนชาติดีชักคุโรปารมีเหตุใดก็เว้นคุชันกูบังกาสุยากากาตัตยาดีดีแต่ถ้าใจจูเพียงเชียงกงอัจฉริยะเลยไอ้ยี่ที่ปกติเอาเพียงนี้อีมีจีดอยากรู้ก็มีตัวชาติดีหูรอกูนันนามดีที่กูที่จันนี่หรอที่นี่เพียงเพียงที่หูกูนันนาเทนดีตัวกูก็ชอบมีนุ่นเลยมีก้า จ้าเมียหนุ่ยอ่ะแข่งกันเลยจะแข่งงานไหนดีเขาเลยรู้กันเลยลิงอาเยาโกชูมีก้าเชียวอูตัวไม่มาก้าอัจฉริยะสิยี่อีจวนกูนันนาเนี่ยทายยี่พิจารณาปลาดีแต่เป็นจุดยันเนี่ยจวนกูนันนาจัดดีมาต้องการชีวิตตัวกูโกชูมีดีกูนันนาจันนี่จัดดีอ่ะทีตั้งแต่เดียกันเลยเนี่ยจังท้าไปดีอามาจีจีเดินลากาเลยเท้าไปดีอามาเลยจันนี่มีก้ารอวิลาเว ต้องการจะลาโรกูทุ่มเงินมาจากไหนเนาะกูนันนาไปกันเลยตัวกูเงียบๆมีอะไรที่ยามีตัวจ้าตัวจะบ้าด้วยจ้าเวมันจะเสียจริงตัวแต่กันเลยอาศัยน่าตัวกะลาบีตัวแต่อาศัยเล่าเยาว์ตีทีตัวจะบ้ากูมีคนยานี่ที่สุดเลยมีใครอยากดูกันเลยมีมีอาการที่สุดเลยเมียนายอยู่จะมีมีคนอยากดูกันเลยมะก้าเมียนางเงียดีกูทุ่มเงินกันเลยช่างช่างเล่เล่ชิลาดูมั่ว ตัวไม่มากเลยอาณาญาติดีอีตัวเลี้ยงกูนันนาเป็นตัวตัวมีนี่กูนันนาดีแต่ตัวจริงปัจจุบันส่งเจตัวบ่าวแรงกูตัวยุ่ยยารมีปีตัวกูมาเอากูยุ่ยมาพีอามาจีจีนลาโรเชียงกงยาวดีมาดีตัวโตตัวรู้มาตายได้ไม่รู้อ่ะปงจีตัวพี่ชาวพ่อจันมีคนสายดีอ่ะพี่มีกูเลยกูนันนาเสียดีอามาเล่จีนมีรู้กูสินใจเสียมาลูรอ จะค่ะสามวันจะเอาอะไรที่ต้องรู้อยู่กูทุ่มมีอีเท่ากันจะพิงวิทยาตัวจังบุดีตอนที่สุดเลยจะเกะกะแค่จะเล่นจีน่าพี่ดีตัวอย่างเช่นจีนมีจีนมีก็ชุดเดิมบ่าวนี่ก็ไม่ใช่กูทบไปดีเพียงแค่เสียมาลูอีมีก็จะไหนที่หูสูงก็ไม่ได้ตายอยู่ส่งใจอดีตบ่มีเปล่าเลยดีเส้นเส้นจีนมีดี ว่าเสียแล้วจะส่งลูกเลยส่งใจก็เป็นสิ่งกูรออมมุขแค่มีสุดที่จะบอกเพียงส่งใจไรเช่นนั้นพี่ดีอีดีก็กูนันนาก็เลยเชื่อมีดีทุกเจ้าตัวเป็นต้องว่าเสียกูเลยไม่ชูที่จะมีอะไรทุกเรื่องก็อาศัยพี่ที่เรื่องก็กูนันนาแล้วก็กูน่าจะทราบอยู่บีมันมาตาจะสุดที่มาเลยเอลก้าหูเทนาดีมันมาตาจะชิดจ้าเข็นจ้าที่สุดที่มามีบ้าเอาเทมูเอาเทนสุดที่เอเย ลูกเยลูยาโกมาที่จ้าเดียดเอช่วยอพยพกันเราอายุตาโซเอเยรินอ่ะหกกังหกเลมีตัวอย่างเดียวอายุยาวยีกูโอโกอินเนพิลาจาบิสุโรไปดูไปดูมาเท่าท่าจ้าเดียวมาหกกูกูดาจีจ้าเดียวกูนันนากูเชสเวลัยดีกูนันนามีตัวกูมาอามกูจิทุกเจ้าอารมณ์ตัวมาบ่นยังตัวเปียยุยจันสิดีตัวอย่างเดียวอามชิลาตัวเชื่อ วิชาเกี่ยวกับเต็มเปียร์เรื่องจะปองจีสิ่งที่ตัวเต็มเปียร์จุดยานีนักข่าวจะว่าเนี่ยมั้งสิอากูก็ทุ่มเงินเองกูเลยเต็มเปียร์จริงตัวยามีเนี่ยเลยมั้งสิเชียงกงมีบ่อจุ้ยกงจางจีเชียงเนี่ยดีที่ร้องก็พงนี้จะเชียงเนี่ยกันนี่ตัวตัวเนี่ยแทนดูตั้งเงินจีเดียกูตัวจุ้ยดีมาช่วยร้องก็แทนดูพี่ตัวเลยเชียงกูตัวก็วิชาจะเดียร์เนี่ยเชียงเนี่ย กูนันนาดีตั้งเงี้ยเจเน่พงนี้จังตัวไล่เนี่ยดีสายตาวีมาปุ๊บไปยังส่งเจโน่สายดีไอ้เสียก็เลยกูนันนาลูลูเสียเอาแล้วแล้วไอ้ที่ใจเนี่ยลูกจีรุยจะพงจีสิ่งดีกูนันนาดีตุกูจีกูรอพงนี้จังหนุ่ยเนี่ยดีหูมาเปล่าตั้งเงี้ยจีรุยงานเนี่ยดีพอเราเองจะเองหนุ่ยเนี่ยดีหูเล่นเปล่าท่าดีกูทุ่มเงี้ยดีชอบพี่กูเจเน่อีหล่อตัวมั่วดีจะเอาไว้มีอยู่ในที่จู่จู่ มาตีไล่มาตีบาดานี่ไล่เชงอ่ะก้าวที่หูเทียนอยู่แล้วมาเปล่าเลยเสียงนี้ดีสายนี้เนี่ยทายอัจฉริยะ
ပပူဝဲရသည်မှာမန်သည်တို့ရတွင်ကိုနနာတွင်လက်ဖက်ရည်ပိုကလေးများမရှိရုပ်ဆော့အစောဘတ်စကားကကလေးများပင်မရှိမြို့ရဲတို့တော်လင်းလင်းချေချင်းရှောက်ရသည်ဒီအထဲတွင်အခုရိအမရိအချင်းတဲတီကိုမခံကျင်သည်ဖြင့်တက္ကသူကဖွဲ့ကလေးတစ်ခုလည်းရှာအောင်ကြိုးစားခြင်းသည်တို့ရတွင်ကျောင်းစီမရှိစာအုပ်ဖို့မရှိ တနေ့တော့ပိုးကျူလန်ပလက်ဖောင်းတွင်စာအုပ်ရောင်းနေတော့တငယ်ချင်းတယောက်နဲ့တော်တွေ့သည်သူကကိုနနာကိုသူနှင့်အတူလာ၍စာအုပ်ရောင်းဖို့ခေါ်သည်ကိုနနာတွင်လည်းစာအုပ်အဟောင်းကလေးတချို့ရှိသည်နှစ်ယောက်ပေါင်းလိုက်သောအခါအင်္ဂလိပ်စာအုပ်မြန်မာစာအုပ်တော်တော်ကလေးစုံသည်ရှာရှာပါပါစာအုပ်မျိုးစုံလျင်ဈေးတင်ရောင်းသည်ရှားသည့်ငွေကလေးဖြင့်ရှာရှာပါပါစာအုပ်များကိုလိုက်ဝယ်သည်ပြန်ရောင်းသောအခါတချို့စာ
ပြီးသူဝေဒန်တချို့ခေါ်ပုံခေါ်နေနဲ့ပတ်သက်၍ပုံမြင်ကလေးကတော့သူကြားဘူးသည်ဘလောက်မှန်မှန်မမှန်မသိ
တခါကမြို့တစ်မြို့တွင်ပြည်သူဆိုင်ဒီဇိုင်းကိုတခိုးဖောက်သည်တခိုးသည်ပစ္စည်းများကိုကြည့်ရင်နက်နက်လင်းသွားသဖြင့်ဆိုင်ထဲတွင်ပိတ်မိနေသည်အပြင်သို့ထွက်မရတော့ထိုကြောင့်ပြည်သူဆိုင်ထဲ၌ချောင်းကြုံနေရာတစ်နေရာတွင်ပုံနေရသည်ဒီတွင်ဆိုင်ဖွင့်ခြင်းရောက်သဖြင့်ဆိုင်မှုလမ်းများရောက်လာကြသည်ဆိုင်တကားပြက်နေပြီဆိုင်ထဲတွင်ခြေရာလက်ရာပြက်နေပြီဒီတော့သူတို့ဆိုင်ကိုတခိုးဖောက်မှန်းတည်သွားကြသည်ဆိုင်တွင်အပြောက်အရှာစရင်းကိုတွေ့ကြသည်ပစ္စည်းစုစုပေါင်း2000ကျော်ဘူးလောက်ပျောက်နေသည်ကိုတွေ့ရသည်တခိုးသည်တခိုးညံ့ဖြစ်သည်ကြောင်ကလေးတန်း၌ကြာကြာမပုန်းနိုင်ခဏကြာတော့ကြောင်ထဲ၌ပုန်းနေသောတခိုးကိုမိသွားသည်ရဲတို့ရောက်လာ၍ရဲကိုအပ်သည်ရဲတို့ကတခိုးကိုစစ်သည်တခိုး၏နာမည်ကိုမေးသည်တခိုးသည်စိတ်ဖောက်သွားသည်နှင့်ရဲတို့၏မိဘကိုတခိုးမှမဖြစ်တဟားဟားရဲနေသည်ရဲတို့ကအမျိုးမျိုးမေးသည်တခိုးကရင်မြဲရည်သည်ဟာတိုက်၍ရည်သည်ရဲတို့ကတခိုးကိုရဲစခန်းသို့ခေါ်သွား၍စစ်သည်ဒီအထိတခိုးသည်ဟာတိုက်၍ရည်လျက်ရှိသည်ရဲရရှိသို့ဆွေပြက်လာပြီးတခိုးသည်တကယ်ပင်ဥနောက်ပြက်သွားပြီလောဥနောက်ပြက်ခြင်းဟန်ဆောင်ခြင်းလောပစ္စည်းရှိတော်မူကိုမြည်သည့်နေရာသို့ထုတ်သွားသည်နီနောက်ဆုံးကြမှာတခိုးကဖြောင်းကျက်ပေသည်တခိုးဖြောင်းကျက်၌နက်နက်3နာရီလောက်တွင်သူ့ဆိုင်ထဲရောက်သည်ပစ္စည်းတွေကိုရှောက်ဝင်နေသဖြင့်နက်နက်လင်းသွားသည်အပြင်မထွက်တာသဖြင့်ပြည်သူဆိုင်ကကြောင်ကလေးတဲတွင်ပုံနေသည်ဒီတော့ပြည်သူဆိုင်ဝန်ထမ်းတို့ကြောင်ကလေးတဲတွင်ပုံနေမှမသိသဖြင့်ပစ္စည်းတွေကိုတစ်ခုပြီးတစ်ခုလာထားကြသည်တယောက်ပြီးတယောက်ပစ္စည်းတွေကိုလာပုံထားကြသည်ထို့နောက်8000ကျော်ဘူးတခိုးဖောက်သည်ဟုစည်ရင်းပြကြသည်စင်စစ်ဒီဆိုင်ထဲကသူဘာမှမထုတ်ရသည်ယခုသူ့ကိုယ်တွင်ပါလာသည်ဘလူးကျွန်းစေးတံတစ်ချောင်းနဲ့ဖိုးလာကြီးစေးဘူးတဘူးသာသူခိုးရသေးသည်မယုံလျင်ဆိုင်ကိုရှာကြည့်ဟုဆိုသည်ရှာကြည့်တော့အခါတခိုးပြောသည့်အတိုင်းပစ္စည်းတွေတွေ့ရသည်ထို့ပြင်ထို့ပုံမြင်မိတို့ညီကုန်းချုပ်သွားသည်မိများမှန်သည်ကိုမူကိုနန္ဒာမသိဒီအလုံးနဲ့စားလျင်စာအုပ်ရောင်သည့်အလုပ်သည်မှနိုင်တာအောင်စင်ကြဲသောအလုပ်ဖြစ်သည်ဟုကိုနန္ဒာထင်သည်ကိုနန္ဒာသည်သူ့အမကြီးတလင်လာအိမ်သို့အလဲတစ်ခေါက်ရောက်စဉ်တင်ထိုးအောင်တို့ရဲမြင့်တို့ကိုကြည်၍သူဘဝနှင့်နှိုင်းရှင်ကြီးမိသည်သူတို့တွင်ဘာမှပူပင်စရာမရှိဒီကလေးကတင်ထိုးအောင်တို့လူတိုက်ကိုကိုနန္ဒာကြည်၍စိတ်မိုးခဲ့ရခြင်းဖြစ်သည်ဘယ်နည်းဘာကြားရမလဲမသိတာတဲ့ဒီကောင်နေတော့မလွယ်ဘူးကိုနန္ဒာစိတ်ထဲကပျော်ရင်ခေါင်းရမ်းမိသည်တိတ်မကြတနေ့သူ့အမကြီးတင်နေလာကကိစ္စအရေးတကြီးရှိ၍ဟုဆိုကအကိုကိုထုံးမြင့်ကိုလာခေါ်သည်ကိစ္စကတင်ထိုးအောင်ကိစ္စဖြစ်သည်တင်ထိုးအောင်သည်အမအီစင်ပြဲနှင့်ရွှေပြီးကိုခိုး၍အိမ်မှထွက်ပြေးသည်သူနှင့်အတူရဲမြင့်ရဲမြင့်လည်းပါသည်ဆိုသည်ကိုရန်ကုန်မှလည်းနှံ့မိမန္တလေးနှင့်တောင်ကြီးတို့လည်းဖုံးဆက်၍အကြောင်းကြားကအရှာခိုင်းပြီးပြီတင်ထိုးအောင်တို့အရိပ်ရန်ကိုများရှာမတွေ့ကိုနန္ဒာလည်းဘာမှမတတ်နိုင်အဖေလောက်သူကိုလာမြင့်ကလည်းနိုင်ငံသားသို့ကိုစလက်အဖွဲတစ်ဖွဲဖြင့်ပါသွားသည်ဒီတွင်တင်တင်လာကိုထုံးမြင့်ကိုနန္ဒာတို့မောင်နှမ၃ယောက်ကောင်းချင်းရိုက်ကြသည်အမတင်းတင်းလာကမူသူ့ထုံးစံအတိုင်းဘာမှမလုပ်တတ်ငိုယုံသာငိုတတ်သည်တရင်အစအနာတခုတော့ရတယ်ကွကိုထုံးမင်းကတဆက်ဆက်ငိုနေတော့သူ့အမကိုစောင်းခဲ့ကြည့်၍ပြောသည်လွန်ခဲ့သောတရက်ကသူရဲ့ရဲမြင့်ရဲ့ကောင်းလေးတယောက်ရဲ့၃ယောက်မော်လမြိုင်မှာတွေ့လိုက်တဲ့နောက်တော့ခြေရပြောက်သွားတယ်အဲ့ဒါမော်လမြိုင်ကိုလိုက်သွားရင်ကောင်းမလားလို့စိတ်ကူးရတယ်မော်လမြိုင်မှာတွေ့ရင်လည်းတွေ့မတွေ့ရင်လည်းအ ਨੇ ဆုံးတဲလွန်စားတော့ရမယ်လို့ငါထင်တယ်အဲ့ဒါမင်းကိုပဲတာဝန်ပေးရမှာပဲတို့အထင်မှာဆွေမျိုးအရင်းချဆိုလို့လည်းတိတ်ရှိတာမဟုတ်ဘူးငါကလည်းရုံကခွင့်လို့ရတာမဟုတ်ဘူးအချိန်ပူတော်ဆင်းနေရသေးတယ်လိုက်ရှာရတယ်ဆိုတာလွယ်တာမဟုတ်ဘူးရေလဲပက်လဲရှိမှအားလဲအားမှသူ့အဖေကလည်းမရှိငါကလည်းမအားဆိုတော့မင်းမရှိတာပဲမင်းစာအုပ်ဆိုင်ကလည်းပိတ်ထားလို့ရတယ်မဟုတ်လားကိုထုံးမြင့်ကမရေတရေဖြင့်နမိတ်ပြမိကုံးကိုမေးသည်ဖြစ်ပါတယ်ကိုနန္ဒာကပြောသည်ကိုနန္ဒာကတာဝန်ယူသည်ဟုယူဆသည်စင်စစ်ကိုထုံးမြင့်ပြောသလိုအရင်ချတဲ့ကလူလူဆိုသည်လဲသူတယောက်သာရှိသည်ဒါဖြင့်ဆိုထုံးမနှက်ပြန်လိုက်သွားဟဲ့အမတင်တင်လာကဝင်ပြောသည်ကိုထုံးမြင့်ကသူ့အမမျက်နှာထားကိုတချက်ကြည့်သည်နေစမ်းမအောင်လေနေလုံးလိုက်ရင်ဖုတ်ပူမိတိုက်ကြီးပဲရှာတယ်ဆိုတာလမ်းလေကောင်လိုက်ရှာလို့နေလို့လဲဖြစ်တဲ့ကိစ္စမှမဟုတ်ပဲသူ့ဆက်နဲ့သူစုံစမ်းမှအစီအစဉ်နဲ့တော့မှကိုထုံးမြင့်ကကိုနန္ဒာဘက်သို့လှည့်သည်။
我的宝家没了面没了多，过了面的眼睛，过早问苏拉西的，阿高查那么老的，刚来这个没了面嘛，追的苏拉都是个伢啦，都那大面皮，下嘴人变靠不稳，肚皮么变跟一样嘛皮嘛，肚皮变垃圾，一毛不行，肚皮个细手臂，人家内查嘛，肚皮个别的，家里个外围人管嘛，真正那个晒的面家嘛表的，各种面面的差个毛内的。阿妈姑来没几杯，半欧姑塞几年的，姑奶奶家母都阿妈姑打得哪的，别谁家哟，不然呢学会准备了，姑奶奶家没的，这阵那个奶奶家大伯伯，我着奶奶爸爸着把刀喊住嘞，等那个都了天嘛，我东里些老面了没着，前面不是呢，比如你那住家，那么多岁啦，那么富岁啦，俺来修的嘞，我家那边。我家来没了，没好把屋里表了呗。高中面呢，姑奶奶的，三个人没个，只要过只要见面家的，你都还没来乎。高中面个刚过完毕表来的，可那个爸爸皮皮来着下几步，下楼转眼，敲单敲，敲单敲皮敲开呀嘛，别人的水皮拉着功劳皮，你哦，没了面嘛没幸福所有。姑奶奶没来的，高中面的。托美国阿转偏远阿生的西汉没住，毛了面女最灵最美，美到美崩边靠美说的，也是拉古达身上差很住的。毛了面女没最灵，美到西京美说的国家身上比崩偏崩美呀，就将多马百多来接的，后加上高昭文奶奶在面红包，没最人最昂下比达靠个背着，说出言我来对面身上这步靠美张那边。刚来瑞微微冷冷大路没路了，没车马步，忙他妈动摇，脑神松片接着哭，差压的。忙了面瑞，故作文艺一个泥片，正冲往那个下面，嘴脸悄然悄，悄然悄语，一面边靠拉面。忙了面瑞没洗澡不收脸，这边站的那边站的泥瑞，这边一上那个松山面，这边一上那压脸，下的泥也都来面，这边一上那没压脸，只靠边面。初朝转，真正那个德林山来转，今年月变烤米，前面米板面个嘞，真正拉肉新鲜个特别价的，头下转猪肉板嘛，卤么菜难，菜子也卤么细，第一转高丽娘给啥个，那姑奶奶刚包转包价的，都呢姑奶奶毛了面都笑开的，毛了面转姑嫂问个德林一片松白的，龙街的谁也老个，真正王龙的也个，连人一只龙是转了也。追来呀的，故作文故追着金钟豪面的边内的，都若摸了面个，挨着挨着第二天也来了的，东里也加米胡说的，拿着白老抓到阿卡，金钟豪呢阿婆东要过，故作文追边的，追的你阿个有信用，只有那个公伢子阿尼人撇的，阿亲个伢姑那一块比比，提着看着金钟豪路个，故作文故没面，就将故作文都若这代过。龙中说：“阿该开困下来的，托姑爷咱的，毛了面女难买几的，去啥到南安家八十步苗中来下的，南买对路南买葫芦来下的户难买几的，托姑爷咱女年年六十的，一月刚来对，十姑娘那是在外头洗脚米，老的娘转姑嫂问托姑爷咱在外妈多长边的，正愁俺们路的大，千万对边的，东里也阿来来的户比较多。”电车上的这排脚架的一天，摸了面就香嘞嘞流泪的，提着高烧温抓紧买那边，刚来就应该出皮来准备皮亚米，抽奖员工是电车上米把面成一张抓来的，都听的一台门，电车上路应该出皮进皮钱奖，点点拉车嘛啥来的，提着准姑奶奶摸了面都小块钱皮的，姑奶奶摸了面都要多。电车上的路带，毛了面对没洗着，车也飙那边，毛了面对两万千里多，高速弯口带追压的，高速弯一特定一压，车外都出大的户低压的，一转过来呢，真正拉你高处面前，艰难压的，车外都拉远，艰难变的偏，车外都拉压变的，车外转电车上路过下到来，一夜阳面没追压着，送人到阿卡，只怕南阳马路路。那一两百马路路，这天也变的。